လာပါခင်ဗျာအခုကျွန်တော်မြန်မာနိုင်ငံလူခွင့်ရေးနဲ့ကာဝေးဖြစ်နေအခွဲကအမှုဆောင်ဒါရိုက်တာဦးမြင့်အေးကိုဒါစတူဒီယိုခန်းထဲကိုဖိတ်ကြားပြီးတော့ဒီတွေ့ဆုံမိမြန်မှာပြပါတယ်ခင်ဗျာပထမဆုံးဦးမြင့်တို့ကနှစ်ပေါင်းများစွာဆက်စုနှစ်နဲ့ကြီးပြီးတော့လူခွင့်လူရှားလာခဲ့တယ်ဆိုတော့ဒီလူခွင့်ရေးဆိုတာဘာလဲဆိုတာကိုကျွန်တော်တို့ကိုဒါအတူဆုံးနဲ့ပေါ့နော်အရှင်းရှင်းလင်းလင်းပြပြပြပါခင်ဗျာလူခွင့်ရေးအခြေခံသတ်မှတ်ချက်တွေထဲမှာလူတိုင်းလူတိုင်းဟာလွတ်လပ်လုံခြုံစွာအသက်ရှင်ပိုင်ခွင့်ရှိရမယ်ဆိုတဲ့အချက်ကအမှန်တန်အရေးကြီးပါတယ်အသက်ရှင်ရပ်တည်ပြီးနောက်မှာသူ့ရဲ့အတန်ငွေဝန်ကြောင်းအတွက်ပုဂ္ဂလူတိုင်းလူတိုင်းဟာပုဂ္ဂလိကပစ္စည်းပိုင်ဆိုင်ခွင့်ရှိရမယ်လွတ်လပ်စွာပြောဆိုခွင့်တွေရှိရမယ်လွတ်လပ်စွာဆန္ဒဖော်ထုတ်ပိုင်ခွင့်တွေရှိရမယ်အလုံးလုံးကံခွင့်ရှိရမယ်အလုံးလက်မဲ့ဖြစ်ခြင်းမှာကာကွယ်ဖြစ်စေရမယ်အဲ့ဒီအချက်တည်းရတကယ်လိုအပ်ချက်တွေဖြစ်ပါတယ်ပြောရရင်တော့အများကြီးပေါ့ဟုတ်ကဲ့အဲ့တော့ဒီမြန်မာနိုင်ငံမှာတက်မလို့အစိုးရလက်ထက်တုန်းကပေါ့နော်ဒီလူခွင့်ရေးချိုးဖောက်မှုတွေကြေပြန့်ရှိခဲ့တယ်ဆိုပြီးတော့ဒါနာမည်ဆိုးနဲ့ကြော်ရခဲ့တယ်ပေါ့အဲ့ဒီကာလမှာဥမြင့်လို့ဆိုလို့ရှိရင်ထောင်တန်းကြားခံပြီးတော့ရှာခဲ့တယ်မြန်မာနိုင်ငံမှာဒါဟိုနိုင်ငံကလူခွင့်ရေးနေအခမ်းအနားတွေကိုဒါအွန်မြေတို့ HRTP ကနေပြီးတော့ဗောနောစတင်ပြီးကျင်းပါတာကျွန်တော်တွေ့ရပါတယ်အဲ့တော့အဲ့ဒီအခြေအနေလေးကိုလည်းပြပြပြပါဘယ်လိုမျိုးကြုံတွေ့ရခဲ့ရလဲခင်ဗျဟုတ်ကဲ့ခင်ဗျပြီးခဲ့တဲ့အစိုးရလက်အောက်မှာလူအခွင့်ရေးဆိုတာမူးလို့တော့ရှုစရာမရှိပါဘူးဟောအမတန်မှစက်တီးကျင်းမြောင်းတဲ့ပြည်သူတွေရဲ့ဘဝမွန်းကျန့်မှုတွေကလူအခွင့်ချိုးဖောက်မှုအားလုံးဖြစ်ပါတယ်ဘာလို့ဆိုတော့ကျွန်တော်တိုင်းပြည်မဖုံဖြိုးပြည်သူဆင်းရဲဆင်းရဲခြင်းပေါ်မှာအကြောင်းကျပြီးတော့ဖိနှိပ်မှုတွေရှိတယ်စေရုံကကြောင်းကျူပြီးတော့လူခွင့်ချုပ်ပောက်ခါနာတွေအများကြီးရှိတယ်ကျွန်တော်တို့ဒီအခုပြောနေတဲ့လေသိန်းရာသိန်းဆိုတဲ့ကိစ္စတွေကဒီဘက်အစိုးရမှလုပ်တာခနဲ့နဲ့ဟိုဘက်အစိုးရကနေပြီးတော့ထင်သလိုလူတိုင်းလူတိုင်းပစ္စည်းပိုင်ဆိုင်ခွင့်ရှိရဲ့လုပ်ကိန်းစားတောက်ပိုင်ခွင့်ရှိရဲ့ဆိုတဲ့အနေထားတွေကိုအဲ့ဒီအချိန်ကအာရမဥပဒေမဲ့ဆိုတာလူခွင့်ပြောင်းတက်အောင်ချိုးဖောက်ခဲ့တယ်ဆိုတဲ့အချက်ကထင်ရှားပါတယ်အဲနောက်နိုင်ငံရေးမှာပါဝင်ပတ်သက်ခွင့်ပတ်သက်ခွင့်ရှိရမယ်ဆိုတဲ့ကိစ္စမှာလည်းဘယ်တော့မှဒီပါဝင်ပတ်သက်ခွင့်မရှိကြတယ်ဒါအားလုံးသိပါပဲပြောမယ်စစ်ဆိုးရလက်ထက်မှာမဟုတ်လို့စစ်တပ်ရဲ့အုပ်ချုပ်မှုအောက်မှာပဲရှိရတယ်လို့ပြောခဲ့တယ်အဲ့ဒီစစ်တပ်အုပ်ချုပ်မှုအောက်မှာရှိခဲ့တဲ့အနေအထားကပြည်သူ့ဘဝမွန်းကျမှုတွေလူခွင့်ချိုးဖောက်ခံမှုတွေကြေကွဲစရာဘဝတွေပေါ်ပေါက်ခဲ့ရတယ်အဲ့တော့ဒီဒီမှာစစ်ဆိုးရထက်မှာပေါ့နော်ဒီနိုင်ငံတကာကုလသမဂ္ဂပါဝင်နိုင်ငံတကာအသိုင်းအဝိုင်းမှာလူခွင့်ရေးချိုးဖောက်တဲ့နိုင်ငံဆိုပြီးတော့မြန်မာပြည်ကနာမည်ဆိုးနဲ့တော်တော်ကြော်ကြခဲ့တယ်ပေါ့နော်အဲ့တော့ဒီနိုင်ငံတကာကနေပြီးတော့လူခွင့်ရေးချိုးဖောက်တယ်ဆိုတော့တိုင်းနဲ့ပြည်တယ်ပေါ့နော်စံရင်စံညွတ်နေရဘာတွေများလဲခင်ဗျအကြမ်းမြင့်ပေါ့နော်သိပြစီလွတ်လပ်ခွင့်ပါပဲဟုတ်ကဲ့လွတ်လပ်ပိုင်ခွင့်ဥပဒေအရမှာအညီများရပိုင်ခွင့်တန်းတူညီမျှရေးအဲ့အချက်သုံးချက်ကလူခွင့်ရေးစံရင်စံညွတ်နေဖြစ်တယ်အဲ့တော့ကျွန်တော်တို့စစ်ဆိုးရတဲ့အခါမှာနာမည်ဆိုးနဲ့ကြော်ကြတယ်ဆိုတာအဲ့ဒီအချက်သုံးချက်မပြည့်စုံပါကြည့်တော့မလွတ်လပ်ပါဘူးလူလူကမလွတ်လပ်ပါဘူးတရားဥပဒေအရမှာအငြိမ်မြမဖြစ်ခဲ့ပါဘူးတန်းတူညီမျှရေးဆိုတာအဝေးကြီးပါအဲ့တော့ခေါ်ရင်သွားမယ်ခိုင်းရင်လောက်ရမယ်တောင်းရင်ပေးရမယ်ဆိုတော့ပြည်သူတွေရဲ့ဘဝကကဘာကျော်လောက်တဲ့လူခွင့်ချိုးပေါက်ခံရခြင်းဖြစ်ပါတယ်ညီမဆစ်စောတဲ့ထက်မှာဒါဥမြင့်ရေလို့ဆိုတာလူခွင့်ရေလို့ပြောလို့ရှိရင်ထောင်တန်းကြားခံရတဲ့အချိန်မှာမျိုးနိုင်ငံတော့ဟိုကွန်ရက်ပုံစံမျိုးဥမြင့်ရေလို့ရှားခဲ့တယ်ထောင်နေကြားတယ်ရိုက်ခံရတယ်ကျွန်တော်တွေ့ရဆိုတော့အဲ့ဒီဒီမြန်မာစစ်တပ်တစ်ထက်မှာလူခွင့်ရေးချိုးဖောက်မှုတွေကိုယ်တိုင်ရောเนาะကိုယ့်ရဲ့လူ့ဘောက်ကိုင်ဘက်တွေကိုယ့်ရဲ့ဖွဲ့ဝင်တွေရောဘယ်လိုမျိုးအတိုင်းအစာတွေနေမှန်းကြုံတွေ့ခဲ့ရတယ်ဗျ။အေးဗျာစိတ်မကောင်းစရာကောင်းတာကတော့လူအခွင့်ရေးဆိုတာကိုစစ်အစိုးရလက်ထက်ကအာဏာရှင်များရောအခုလည်းရှိပါသေးတယ်เนาะလေးသံတော်မကြားကျင်တဲ့ကာလမှာကျွန်တော်တို့ဒုက္ခမျိုးစုံကြုံခဲ့ရတယ်။အဲဒါ2001နှစ်မှာကျွန်တော်တို့ဒီပြည်သူ့ဘဝဒုက္ခတုခတွေနဲ့ခံစားရတယ်လူတို့ရဲ့အနေအထားမှာပဲကျွန်တော်လူခွင့်ရေးအဖွဲ့အစည်းကိုလူခွင့်ရေးကာကွယ်မြင့်တင်သူများဆိုတဲ့အဖွဲ့အစည်းကိုကျွန်တော်တာဝန်တည်ခဲ့တာပါအဲ့တော့ကျွန်တော်တို့ဒီရောင်2000ပြည့်နေ့ကစပြီးတော့လုပ်ခဲ့တယ်လူခွင့်ရေးပြည်ဆိုင်ရာလူခွင့်ရေးကြီးညာစာတမ်းတွေကိုကျွန်တော်တို့ဝေရလိုက်ပြီးဟောပြောတယ်ကျွန်တော်ရဲ့မူကတရွတ်ကြရင်တပင်ပေါက်အောင်တပင်မှတည်တော်လုံးရှိရမယ်ဆိုတော့ကျွန်တော်တို့ကပြည်သူကာရက်တာချိန်ချင်တယ်ကျွန်တော်တို့အာဏာကိုမချိန်ချင်တော့ကာရက်တာကိုကျွန်တော်တို့ကပြည်သူရှိမှာအာဏာရှိတယ်ကြည့်လို့ကျွန်တော်တို့ဇယိုက်တွေချိန်ပေးနိုင်မယ်ဆိုလို့ရှင်ကျွန်တော်တို့အာဏာရှင်စနစ်ကိုခုခံပြီးသားဖြစ်တာကာကွယ်ပြီးသားဖြစ်တယ်လို့ကျွန်တော်တို့ယုံကြည်တယ်။ဒါကြောင့်ကျွန်တော်တို့ဒီ promotion လို့ခေါ်တဲ့ကျွန်တော်တို့ awareness တွေကျွန်တော်တို့အများကြီးရှောက်လုပ်ခဲ့တယ်။ဥမြေတို့ရဲ့အခွဲကကွန်ရက်ဟာဒီမြန်မာနိုင်ငံမှာ
ဟိုနိုင်ငံတကာလူ့ကွန်ရင်းနေခန်းသားတွေကိုဘယ်နှခုနှစ်လောက်ကစပြီးတော့ပေါ့နော်ဒီမိတ်ဆက်ပြီးပြီးခဲ့လေဗျာဒီမြန်မာပြည်သူတွေနဲ့ပေါ့ဗျာအဲ့ဒါစပြောပြပါအောင်ဟုတ်ကဲ့1948ခုနှစ်လူ့ကွန်ရင်းကြီးညာဇာတိုင်းစပြီးအတီတူတွေကကျွန်တော်2006ခုနှစ်ထိပေါ့ဗျာဘယ်အစိုးရကမှဘယ်အဖွဲ့အစည်းကမှနော်လူ့ကွန်ရင်းနေတီဗီဆန်လူ့ကွန်ရင်းနေဆိုတာတိတိမှန်မှန်ပြုလို့ရကောင်းမှမသိပါဘူးလုံးလိုက်မလုပ်ခဲ့ကြပါဘူး2006ခုနှစ်ရောက်လာတဲ့အခါကျတော့ကျွန်တော်တို့လူခွင့်ရေးကာကွယ်ညှင့်တင်သူများအဲ့ဒီအချိန်ကကွန်ရက်ကနေပြီးတော့ပထမဦးဆုံးမြန်မာနိုင်ငံရဲ့အပြည်ပြည်ဆိုင်ရာလူခွင့်ရေးနေ့အခမ်းအနားဆိုတာဗိုလ်ကလေးမြို့မှာကျွန်တော်တို့တွားပြီးတော့စွန့်စွန့်စားစားကျင်းပခဲ့ရပါတယ်ခေါ်ယူတတိပေးခံရတယ်အနောက်ဆက်ပေးခြင်းခံရတယ်စောင့်ကြည့်ခြင်းခံရတယ်ဒါလူခွင့်ရေးဆိုတာကျွန်တော်တို့အစိုးရရဲ့အုပ်ချုပ်မှုတွေပြည်သူတွေနဲ့စိမ့်နေခဲ့တဲ့ကာလမှာကျွန်တော်တို့ကတော့ဒီလိုပါဗျာအဖိနေခံမှာပဲအနေဆက်ခံမှာပဲလေ2006ခုနှစ်မှာကျွန်တော်ကစပြီးကျင်းပလာခဲ့တာအစင်လာတရဖြစ်ဒီနေ့2013ဒီကနေ့ပဲကျွန်တော်တို့ကျင်းပအောင်မှာဖြစ်ပါတယ်ဟုတ်ကဲ့အဲ့တော့ဒီဥမြင့်ရေကြုံခဲ့ရပြီးတော့နောက်ပိုင်းမှာဒီတက်စီသမရာဦးသိန်းစီနဲ့တက်မှာမြန်မာနိုင်ငံရဲ့လူ့ခွင့်ရေးချင်းတွေကပြောင်းလဲထိုးထွက်လာအစပြုပြီးတော့လမ်းကြောင်းပေါ်စတက်လမ်းပြီးဆိုပြီးတော့အကောင်းမြင်ရှိတော့မှာပြောဆိုတာရှိပါတယ်ဒါနဲ့ပတ်သက်လို့လေဟိုဥမြေတို့တိုက်လေထောက်ခံလာဒါမှမဟုတ်ရှင်တော်တော်ပြည့်စုံနေပြီလားဒီလောက်ပဲလုပ်တင်လာမဟုတ်ပါဘူးခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့မူအရပြောကြတယ်အနောက်နိုင်ငံတွေကိုကြီးညာကြတယ်ကျွန်တော်တို့ကဒီလူခွင့်ဒီချိုးဖောက်မှုတွေဟာကျွန်တော်တို့မလုပ်တော့ပါဘူးလူခွင့်အမတ်ကံချက်ရှိပါပြီကျွန်တော်တို့အောက်ခြေမှာတကယ်ပြည်သူချားမှာတိုင်းထွာလေလာချက်အရာလူခွင့်ချိုးဖောက်မှုတွေကရှိနေသေးပါပဲလို့ကျွန်တော်ခိုင်ခိုင်မာမာပြောရမှာဟုတ်ကဲ့ဦးသိန်းစီနေတဲ့မှာအရင်ဆွဲတဲ့တို့တုံးကမရှိခဲ့တဲ့အမျိုးသားလူ့ခွင့်ရေးကော်မရှင်ဆိုတာပေါ်လာတယ်ပေါ့နော်အဲ့ဒီအမျိုးသားလူ့ခွင့်ရေးကော်မရှင်ကလည်းလူ့ခွင့်ရေးမြင့်တက်လာအောင်သွမ်းဆောင်တယ်ဥမြေတို့ရဲ့အဖွဲ့ကလည်းဒါလူ့ခွင့်ရေးသွမ်းဆောင်ဆိုတော့ဒီအဖွဲ့တွေကကူးလူးဆက်နွယ်ပြီးတော့ရောရှက်ပြီးတော့လုပ်လို့ရတဲ့အခြေအနေကိုဖန်တီးနိုင်ပြီလားခင်ဗျာအခုအစိုးရကဖွဲ့စည်းထားသောလူ့ခွင့်ရေးအဖွဲ့အစိုးရကြောထောက်နောက်ခံပြုထားသော NGO non government organization နည်းနည်းတော့ကိုယ်လွယ်တယ်လူခွင့်ရေးဖွဲ့တစ်ခုလွတ်လာမယ်အမိခုတ်ခင်းရမယ်ဒါကျွန်တော်တို့လွတ်လပ်ခြင်းကိုကျွန်တော်ပြရမယ်လူခွင့်ရေးဆိုတာဘယ်သူမျက်နှာမှာထောက်ဆောင်မှုဘယ်ပါတီရဲ့မျက်နှာမှာထောက်ဆောင်မလို့ဘယ်အစိုးရရဲ့မျက်နှာမှာထောက်ဆောင်မလို့လူတို့ရဲ့အခွင့်အရေးကိုဒါကာကွယ်ပေးပါဒါ HRTV တမိတ်ဆက်မိတ်ဆွေပါပဲဥပပေါင်းဆောင်ရွက်လို့ရတာလားဆိုတော့ဒီအစိုးရဖွဲ့စည်းထားတဲ့လူ့အခွင့်အရေးအဖွဲ့ဆိုတာအရင်စစ်စိုးရလက်ထက်မှာလည်းပြည်ထရေးဝန်ကြီးအစဉ်ဆက်ဥက္ကဋ္ဌလုပ်ပြီးတော့ဖက်ခဲ့တာပါပဲဒါမဲ့ညီကာမတ်တလှုပ်ရှားမှုမပါတော့ဖွဲ့ထားတယ်ဖွဲ့ထားခြင်းဖြစ်ပါတယ်အဲ့ဒီအတွက်အသက်မပါပါဘူး MNHR ကိုကျွန်တော်ဝေဖန်စရာအကြောင်းမရှိပါဘူးလူခွင့်သမားဆိုရင်ကြိုဆိုပါတယ်သို့တော် MNHR တလောတော့မှာဒီ UDHR ခေါ်တဲ့ Universal Declaration of Human Rights ကိုတက်တောင်းဖြန့်တယ်အခမ်းအနားနဲ့ဖြန့်တယ်ကျွန်တော်ဖြန့်ခဲ့တာသိန်းသုံးများပါပြီအဲ့ဒီအတွက်ကြောင့်ကျွန်တော်တို့ပူးပေါင်းဆောင်ရွက်ကြမှာဆိုရင်ကျွန်တော်တို့လိုပဲတွေးခေါ်ရမယ်အတွေးတူအောင်အလုပ်တူအောင်ကျွန်တော်တို့ပေါင်းနိုင်ပါတယ်လူခွင့်ရေးတွေဗမာပြည်သူတွေဒင်ပြစ်ကြက်ပြစ်ခံစားရအောင်ဆိုရင်ဘာတွေလုပ်ဖို့တူလဲဗျလူထုအထူးကကြားပါတယ် HRTV ရဲ့ရည်ရွယ်ချက်တကယ်အနှစ်သာရကလည်းအဲ့ဒါပါပဲကျွန်တော်တို့ဒူဒူတွေကိုတိုးဝင်မယ်လူထုရဲ့ခေါက်ယိုးကျိုးနေတဲ့လူခွင့်ရေးချိုးဖောက်မှုတွေငုံခံတတ်တဲ့ကိုယ်ခွင့်ရေးကိုကိုမသိကြတဲ့ဇယိုက်တွေကိုကျွန်တော်ပြောင်းချင်ပါတယ်အဲ့တော့ဘာလို့လိုအပ်လဲဆိုရင်လူထုကသူ့အခွင့်အရေးကိုသူသိရပါမယ်နော်တယောက်ကစရင်တရားဖြစ်ပါတယ်တရားတပေါင်းဖြစ်နိုင်ပါတယ်တောင်းအောင်နေပြီးတော့တန်း60ဖြစ်နိုင်ပါတယ်အဲ့တောင်းတန်း60တော့ပြည်သူလူထုကလူ့အခွင့်အရေးကိုသိကြပါတောင်းဆိုကြပါကာကွယ်ကြပါကိုယ်တိုင်ကအကုန်အဲ့လိုသိမယ်ဆိုလို့ရှိရင်ဒါကျွန်တော်တို့စိတ်ချရတဲ့အနေထားလူ့အခွင့်အရေးအချိန်ကလူ့အခွင့်အရေးဒီပြည့်ဝတဲ့လူ့ဖွဲ့စည်းတစ်ခုပေါ်ပေါက်လာနိုင်တယ်လို့ကျွန်တော်မမှိတ်မဲ့တုံ့ယုံကြည့်ပါတယ်ဟုတ်ကဲ့ကျွန်တော်အခုဒါအငယ်ဦးမြင်းနဲ့တွေ့ရစီမှာမေးမြန်းခဲ့ကြများတဲ့ရပါတော့အရေးကြီးပြီးတော့မမေးပြစ်လိုက်တဲ့မိကွန်ဗာမြန်းကြံပါသေးတယ်ခင်ဗျာဖြည့်စက်ပြပြပါအောင်ဟုတ်ကဲ့ဒီနေ့ကျွန်တော်တို့အစိုးရအစ်စ်เนาะကျွန်တော်တို့တွေ့တော်လဲပေါ်နေပါပြီတွေ့တော်2ရက်လဲပေါ်ပါတယ်เนาะဖက်ဒရယ်လို့ပြောထားတဲ့ကိုဗစ်19ခုခွင့်ရဒေတာကြီးလဲရှိပါတယ်အဲ့ဒီမှာလွဲချော်မှုတချို့တွေ့ပါတယ်အဲ့ဒါဘာလဲဆိုတော့ဖက်ဒရယ်ချုပ်ပုံခြေခံဥပဒေကိုတိုင်ကိုကလူခွင့်ရေးအမှတ်တကျစာရင်းစာရင်းတွေမကိုက်နေရတွေ့ရပါတယ်နိုင်ငံသားတွေကနိုင်ငံရေးမှာပအောင်ပတ်သက်မှုရှိရမယ်အဲနိုင်ငံရေးမှာပအောင်ပတ်သက်မှုညှတ်တာတဲ့အခွင့်အရေးတွေရှိရမယ် equal right ပေါ့ဗျာကျွန်တော်ဒါတွေအခြေခံနိုင်မှုအရေးကြီးတယ်အဲ့တော့ကျွန်တော်ဒီတိုင်းရင်းသားကိစ္စတွေမှာလည်းဟိုသမရရွေးချယ်ခံရတဲ့ဝန်ကြီးချုပ်စနစ်ပေါ့ဗျာဒါဘယ်လိုမှသူ့ဒေတာသူ့လူမျိုးအဲသူ့အခြေခံပြည်သူကဒါကိုလက်ခံခြင်းမလက်ခံတော့မှာပေါ့ပြဿနာတွေအဲ့မှာအញ្ញံပေါ်နေတာ
ဖက်ဒရယ်ဆိုအဲ့ဒါပြောတာဆိုတော့ကျွန်တော်အကျိုးစီးပွားခွဲခြားစိတ်ပြမှုတွေ equal right ကျွန်တော်လူခွင့်အဖွဲ့ကပြောရတယ်ဗျာဓာတ်လူညီမျှရေးကျွန်တော်တောင်းပန်ကြအဲ့ဒါတွေတကယ်ပြေးနိုင်မှုအဆင်သင့်ရှိကြလားလက်ခံမဲ့သူများရောတကယ်လက်ခံမှုအဆင်သင့်ရှိကြလားလို့မိကုံးထောက်အောင်ပါ TVP Multi Media Group ကနေတဆင့်ပေါ့နော်ဒီမြန်မာပြည်သူတွေကိုအမှတ်တရစကားပေါ့ဗျာဒီလူခွင့်ရေးနေအထိမ်းမှဖြစ်ပေါ့နော်ပြောပြပေးပါဦးအဲ့ဒါကတော့ဒုခွင့်ရေးဆိုတာလူတိုင်းနဲ့ပတ်သက်တဲ့လူတိုင်းရဲ့ကိုယ်ပိုင်ရပိုင်ခွင့်ဖြစ်တယ်။ဘသူကမှဒီဟာကိုလူခွင့်ရေးကိုဖန်ဆီးပေးတာမဟုတ်ဘူး။မိမိအသက်ရှင်စဉ်အာမိမိကိုယ်တိုင်ကမိခင်ကငွေဖွာပြီးတဲ့အချိန်ကစပြီးတော့သူ့မှာအဲ့ဒီအခွင့်အရေးရှိတဲ့အသက်ရှင်ရပ်တည်ပိုင်ခွင့်ရဲ့လိုအပ်ချက်တွေကိုဖြည့်ဆည်းဖို့အတွက်သူ့မှာရှိတယ်။အဲ့တော့ပြည်သူတွေကလူခွင့်ရေးကိုကိုယ်တိုင်သိကြပါ။နားလည်ကြပါ။တောင်းဆိုကြပါ။ကာကွယ်ကြပါ။ပြည်သူသားရင်းအဓိကကြတယ်လူထုသားရင်းအဓိကကြတယ်လူခွင့်ရေးကိုဘယ်အာဏာရှင်ဘယ်အစိုးရအဖွဲ့အစည်းမှရော့ယူခွင့်လူခွင့်ရေးဆိုပေးလို့မရပါဘူးခင်ဗျာကိုကိုတိုင်ကျင့်သုံးဟိုတွေးခေါ်တိုင်မှဒါကျွန်တော်တို့လူခွင့်ရေးဒီပြည်ပြည်ဝဝနဲ့ခံစားရတဲ့လူပုံတရက်ပေါ်ထွန်းလာလိမ့်မယ်ပေါ်ထွန်းလာလိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်